မင်္ဂလာပါခင်ဗျာဒီနေ့စီစဉ်ကတော့တပတ်တင်ထူးခြားဖြစ်ခဲ့တဲ့သတင်းတွေကိုပြန်လည်ဆွေးနွေးသုံးသပ်တင်ဆက်ပေးမယ် DVB Weekly News Digest အစီအစဉ်ဖြစ်ပါတယ်ဒီစီစဉ်ကိုတော့ကျွန်တော်ပီတာအောင်နဲ့တို့ DVB ကဝိုင်းတင်ဆက်မှာဖြစ်တဲ့ဦးမောင်တူကုတန်ဝဲထွန်းနဲ့မန်ဂျမင်းမေရိုနဲ့တို့တင်ဆက်ပေးသွားမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာဟုတ်ကဲ့အခုသတင်းပတ်တင်မှာတော့ဒီမြန်မာနိုင်ငံအချက်အလက်ကိုဖြည့်ရှင်းဖို့တာတကူတဲသောနည်းလမ်းကဆက်နာရှင်စနစ်ချုပ်နေဖြစ်တယ်ပြီးတော့နိုင်ငံတကာအတိုင်းဝိုင်းနေတဲ့မြန်မာပြည်သူတွေရဲ့အတန်ကိုနားထောင်ပြီးတော့မြန်မာလူထုအပေါ်မှာဒါတာဝန်မပြတ်ကွက်စေဖို့ဆိုပြီးတော့တမကြီးဦးကျော်မတို့ကကုလသမဂ္ဂမှာပြောကြားခဲ့တဲ့တွင်နောက်ဆရာနာတိန်နေကျော်ကလာတွင်မှာဒီစစ်ကောင်စီတပ်တွေရဲ့အကြမ်းဖက်တပ်ဖြတ်မှုကြောင့်မြန်မာနိုင်ငံမှာကလေးငယ်ပေါင်း492ယောက်သေဆုံးပြီးတော့စာတင်ကျောင်းပေါင်း119ကျောင်းဖျက်ဆီးခံရလို့ NGO ဆိုရတာပြောကြားခဲ့တဲ့တွင်နောက်မြန်မာနိုင်ငံမှာလွတ်လပ်စွာအသိပေးဖွဲ့စည်းမှုနဲ့ပါမလောဘီခိုင်စင်မှုဆိုင်ရာပြဋ္ဌာန်းချက်တွေကိုဒါကြေကြေပြတ်ပြတ်ချိုးဖောက်နေတာစစ်ဆေးတွေ့ရှိရဲဆိုပြီးတော့ဒီဝိဆိုင်အလုပ်သမားရေးအဖွဲ့ ILO ရဲ့မြန်မာနိုင်ငံဆိုင်ရာစုံစမ်းစစ်ဆေးကော်မရှင်ကဒါထုတ်ပြန်လိုက်ပါတယ်။ပြီးတော့ဒီကိစ္စနဲ့ပတ်သက်လို့ဂျနီဗာမှာရှိတဲ့စစ်ကောင်စီတိုင်အောင်ကိုလည်းအကြောင်းကြားထားပြီးတော့သုံးလအတွင်းမှာအကြောင်းမပြောင်းရင်တော့ဒီ ICJ တရားဝင်ကိုလွှဲပေးမယ်ဆိုပြီးတော့ ICJ ILO ကနေပြီးတော့ကြေညာခဲ့တာရှိပါတယ်။နောက်တစ်ခါဒီမြန်မာနိုင်ငံနဲ့တရုတ်နိုင်ငံမှာဒီကမ္ဘာမှာအင်တာနက်လွတ်လပ်ခွင့်ပြည်နယ်မှုအစိုးရသုံးနိုင်ငံတွေဖြစ်တဲ့ဆိုပြီးတော့အမေရိကန်ခြေဆိုင် Freedom House ဘွဲကထုတ်ပြန်လိုက်တဲ့တဲ့ရင်နောက်ပြသပြည်သူတွေကိုတက်ဖက်နေတဲ့မြန်မာစစ်တပ်ကိုဒါအင်ဒိုနီးရှားအစိုးရပိုင်းကုမ္ပဏီတွေကနေပြီးလက်နက်ရောင်းချနေတဲ့ကိစ္စစုံစမ်းစစ်ဆေးဖို့ဆိုပြီးတော့ဒုက္ခရင်ဖွဲ့တွေကအင်ဒိုနီးရှားအစိုးရကိုတောင်းဆိုခဲ့တာ။နောက်တရုတ်နိုင်ငံလင်ချမ်းမှာဒါကျင်းပနေတဲ့ဒီတိုင်းဒါရိုးရာပွဲတော်တစ်ခုကိုတက်ရောက်နေတဲ့ကိုကတ်လုံငန်းရှင်၁၁ယောက်ကိုဒီတရုတ်နိုင်ငံမှာဒါဖမ်းဆီးထားတဲ့တဲ့ရင်။နောက်ကင်းယူကင်းဘူဒါစီယုံအုတ်ထဟောင်းဒီဆောဘူဒူစီဖို့နဲ့အဖွဲ့ဒါနေပြီးတော့မှစစ်ကောင်းဆောင်နဲ့တွားပြီးတွေ့ဆုံကြတာနဲ့ပတ်သက်ပြီးတော့တွေးဆမှုကဒါအဖွဲ့အစည်းနဲ့မသက်ဆိုင်ဘူးဒီတရားမဝင်ဆန္ဒရှင်တွေကိုတွေးဆမှာမဟုတ်ဘူးဆိုပြီးတော့ဂျင်းယူဘူကထုတ်ပြန်ခဲ့တာရှိပါတယ်။အခါကြီးထိုင်းနိုင်ငံဘန်ကောက်မြို့လေဒီဆီယန်ပါရဂွန်ကုန်းတိုင်းကြီးမှာတော့ထိုင်းလူငယ်တယောက်ကဒါတနက်နဲ့ပြေခတ်မှုကြောင့်ဒီရွှေပြောင်းလုတ်တာမြန်မာမျိုးသမီးတူဒါတေဆုံသွားတဲ့တွင်ရှိပါတယ်။အခါကြီးနိုင်ငံဝန်ထမ်းတွေကိုစစ်ကောင်စီကဒီအဖို့ထောက်ပံ့ချေချက်သုံးသောင်းထောက်ပံ့ပေးသလိုဒီဆက်အောင်လူသမားတွေကိုလည်းအခြေခံလောက်ခလာစွာတွိုးပေးဖို့လူသမားတမကတွေကတောင်းဆိုနေတဲ့တွင်ရှိပါတယ်။တရုတ်နိုင်ငံဟန်ဂျိုးမှာကျင်းပနေတဲ့အာရှဒီအကစားပြိုင်ပွဲမျိုးသား၄ယောက်တွေပိုက်ကျော်ချင်းပြိုင်ပွဲမှာတော့မြန်မာအသင်းကအင်ဒိုနီးရှားအသင်းကိုနိုင်ရပြီးတော့ရွှေစည်းဆူရတဲ့သတင်းတွေရှိပါတယ်။အခုဒီစီဝိုင်းသတင်းတွေဆက်မယ်ဆိုရင်တော့လာမယ့်2024ခုနှစ်မှာမြန်မာနိုင်ငံရဲ့ GDP တိုးတက်တော့200ဘိုင်လုံးပဲရှိမယ်လို့ကမ္ဘာပိုင်ကခန့်မှန်းခဲ့တာ။နောက်ဒီတရုတ်မြန်မာနယ်စပ်အဝင်အထွက်မူဆယ်ကိတ်ကနေပြီးတော့အခုဘာလတရနေ့ကစပြီးတော့နိုင်ငံကူးလက်မှတ်ကိုဒါစီဝိုင်းဗီဇာနဲ့စပြီးတော့ပောက်ကွင်းပြလိုက်တဲ့သတင်းအရှိပန်နာနဲ့ပထမ6လမှာမြန်မာနိုင်ငံရဲ့ဒီပြပကုန်သွယ်မှုကအရင်နှစ်ကတည်းကအမေရိကန်ဒေါ်လာတန်800ကျော်ဒေါ်လာချဆင်းသွားတဲ့သတင်းတွေရှိပါတယ်။အောက်နိုင်ငံရာသတင်းတွေပြမှာတော့ဒီအမေရိကန်ဘတ်ဂျက်ဥပဒေချက်တင်းနဲ့အောက်တော့ဥက္ကဋ္ဌကေဗင်မက်ကာတီရာထူးကဖိရှားခံရတဲ့သတင်းတွေနောက်ဆီးရီးယားစစ်တပ်ကတို့ကြောင်းစင်ပွဲဒရုန်းနဲ့တိုက်ခိုက်ခံရလို့ဒါအနည်းဆုံးလူ80လောက်သေဆုံးပြီးတော့ရာနဲ့ချီတန်းရရှိသွားတာရှိပါတယ်။နောက်ယူကရိန်းမှာတော့ဒီဇာပနာပွဲတစ်ခုကိုအစကတော့တိုက်ခိုက်ခဲ့လို့လူပေါင်း50ကျော်ပြေဆုံးသွားတဲ့သတင်းတွေ။နောက်2022ခုနှစ်အတွက်နိုဘယ်ဆုရှင်တွေဒါထုတ်ပြန်ကြေညာတဲ့သတင်းတွေရှိပါတယ်။ပထမဆုံးအနေနဲ့ကျွန်တော်မြန်မာသတင်းတစ်ပုဒ်စီးပွားရေးသတင်းတွေပဲဆက်လိုက်ချင်ပါတယ်။ဒီဆီယနာတိန်နဲ့ခွဲကလာအတွက်မှာဒီတိုင်းမြန်မာစီးပွားရေးရိုးရင်းပစ္စည်းကုန်စွယ်နှုန်းတွေလည်းတက်တဲ့တန်ကိုပြည်သူလူထုတွေကလိုလဲခံရအောင်တည်ပဲဖြစ်ပါတယ်။ဒီစစ်ကောင်စီကတော့တူလဲအောက်ခံဝန်ထမ်းတွေကိုလက်ရှိလစအပြင်အပိုထောက်ပံ့ကြေးဒါတလကိုဖြတ်သွင်းသောဒီလစပြီးတော့ကစားဝတ်ပြီးမယ်လို့ကြေညာခဲ့တာရှိပါတယ်။နောက်ဝင်းကြီးဌာနတချို့ကတော့ဒါဝန်ထမ်းတွေကိုတယောက်ကိုဘဲဥဆယ်လုံးပြီးမယ်ဆိုပြီးတော့ဒါပြောနေရလဲရှိပါတယ်။ဒီညီမလက်ရှိပေါ့နော်တိုင်းပြည်ရဲ့ညီမစီဝါရေးဘာတွေဖြစ်နေလဲဆိုတာအရင်ဆုံးမင်းမင်းမြေတုံးသက်ဆွေးနွေးပေးပါလားခင်ဗျာ။စီဝါရေးနဲ့ပတ်သက်ရင်တော့ဒါပြီးခဲ့တဲ့အောက်တိုဘာလ2ရက်နေ့ကဒိတ်နဲ့ထုတ်ပြန်တဲ့ဒီကမ္ဘာပံရဲ့အစီရင်ခံစာမှာပေါ့နော်အစီရင်ခံစာမှာဆိုရင်တော့ဒါမြန်မာစီးပွားရေးဖွံ့ဖြိုးတိုးတက်မှုနှုန်းကဒီ2023မှာ300ခိုင်နှုန်းနဲ့ပေါ့နော်လာမယ့်2024မှာ200ခိုင်နှုန်းပဲရှိမယ်ဆိုတာမျိုးတွက်ထားတာတွေ့ရတာပေါ့လေဆိုလိုဆိုလိုတာကဒီလာမယ့်2024ခုနှစ်မှာအခုထက်စီးပွားရေးကျမယ်ဆိုတဲ့အဲ့ဒါအဓိပ္ပာယ်ဖြစ်တာပေါ့နော်အဲ့တော့ဒီ2022ခုနှစ်ရဲ့ဟလာဒီမှာဆိုရင်တော့ဒါမြန်မာဒီ GDP ပေါ့နော် GDP တန်ဖိုးပေါ့စုစုပေါင်းပြည်တွင်းထွက်ကုန်ပေါ့နော်ဒါအမေရိကန်ဒေါ်လာ59.63ဘီလီယံရှိတယ်ဆိုပြီးတော့ထုတ်ပြန်ထားတာလည်းတွေ့ရပါတယ်ဒါပေမဲ့ဒီပမာဏဟာဒီကမ္ဘာစီးပွားရေးတစ်ခုလုံးရဲ့ဟလာ3.3300ခိုင်နှုန်းပဲရှိနေတယ်ဆိုတာလည်းအဲ့ဒီအချက်ကိုလည်းတွေ့ရှိရပါတယ်အဲ့တော့ energy လက်ထက်တုန်းကတော့ဒါကျွန်တော်တို့သိခဲ့တာကတော့
da billion GDP ya ko billion 90 jore so ra myo 86 billion law chi de lo jama lo ti ya da paw li so ro ai ma chi lai lo shin no da ti ti da da cha twa de tbo twi ya de a ro da daw tot tot le chi ga aw twet chet tha bon ya de paw no so ro da di di kaba ban lu ba ro ye tbo tba wa ga di lo ayan yau pye sin pye phit aw no tbo ma lou bu paw no thain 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 lou de paw san le di chi de a kha cha ro da tot tot le ko chi ga aw twet chet tha de lo yu sa ဒီအချက်ကတော့ဒါသတိထားစရာအချက်ပါဆိုတော့အမှန်တမ်းပြောလို့ရှိရင်တော့ဘယ်နိုင်ငံမှာမဆိုဒီလုံငွေကိုGDPရဲ့6%ပေါ့နော်ရှောက်ရကန်တော့အထိဖြစ်နေတယ်ဆိုတာမျိုးသွားတွေ့ရတာပေါ့နော်ဆိုတော့အဲ့တော့ဒါအခုကျွန်မပြောတာကတော့ဒါပြီးခဲ့တဲ့ဂျွန်လကလေးကထွက်ခဲ့တဲ့ဒီ
ဟိုတတိရှိဖို့သူရတတိရှိဖို့ဒါမျိုးတင်ဖို့ဆိုတာတော်တော်ကိုဝေးသွားပြီအဲ့လိုမျိုးအနေထားမှာနော်ရှိတယ်လို့ကျွန်တော်တွေးမိပါတယ်ပြီးပါမှာရောက်တဲ့ဒင်းစက်မှာရောက်တဲ့ပြီးတွင်းမှာပုံနေရတဲ့ CDN နေရာလေအနည်းက NUG အစိုးရရဲ့ထုတ်ပြန်ချက်အရဆိုရင် CDN ပညာရေးဝန်ထမ်းအသိန်း3000လောက်ရှိသေးတယ်လို့သူတို့ထုတ်ပြန်ထားတာပေါ့အဲကျွန်တော်တို့ဒီအာနာသိမ့်လိုက်တဲ့ CDN ကဆရာ CDN 2000ခွဲရှိတယ်လို့အရင်က NUG ကထုတ်ပြန်ထားတယ်နောက်ပိုင်းမှာတော့ဟိုပြန်လုတ်ပြန်ဝင်တာတို့တခြားသွားတာတို့အဲ့လိုမျိုးတွေရှိတာပေါ့နော်ဆိုတော့ဟိုမြန်မာတပီလုံးမှာဆရာမကဒီ energy လက်ထက်က2019 2020ဆိုရင်စရင်းဆိုရင်4သိန်းခွဲကနေ5သိန်းတိရှိတယ်ဆိုတော့ CDN 2သိန်းခွဲဆက်စားခြင်းလုပ်လိုက်တဲ့ခါကျတော့ဒါတဝက်လောက်တော့မှဒါ CDN လုတ်ခဲ့တဲ့သဘောပေါ့အခုဒီလဲဆရာမ2သိန်း3000ဆက်ပြီးလုပ်နေတဲ့ခါတော်တော်လေးကိုတော်တော်များများဆရာမအားကောင်းကောင်းနေပေါ့နော်ကျွန်တော်တို့ရဲ့ဒီ new deadline မှာလည်းပါဝင်နေတဲ့အနေထားပေါ့နော်ဆိုတော့ပြည်တွင်းဆရာမတွေနဲ့ပြန်ပြောရရင်တော့ဟိုဒီနေ့ဆရာမတွေဆရာတွေအပြောဆုံးကတော့လာစာနဲ့ကုန်စည်နှုန်းနဲ့မလောက်တဲ့ကိစ္စပဲဗျာအကျွန်တော်တို့ဒီဆရာဆရာမတွေမနေ့ကတွက်ပြတာမာပြီးဆရာဆရာမတွေတွက်ပြတာ0နဲ့ပဲတွက်တယ်ဟိုတော့ဟိုဝယ်စားတဲ့စံ14000ဆိုရင်အခုက13000ပြည့်နေပြီကုန်စည်နှုန်းက3စ2စအဲ့လိုတက်နေတာတဲ့အဲ့တော့သူတို့မာပြီးဆရာဆရာမတွေတော်တော်လေးဒုက္ခရောက်ကြပါတယ်အဲဒီပြပမှာရှိတဲ့ CDN နေဆိုရင်လဲဟိုပြပမဟုတ်သေးဘူးဖန်ခံရတယ်အသက်ခံတဲ့ CDNဆရာမတွေပညာရေးဝန်ထမ်းတွေဆိုလဲတော်တော်များပါတယ်ဗျဆိုတော့ဒီအနည်းဆုံး ABB ရှင်းရဆိုရင်အနည်းဆုံး1500နဲ့2000ကြားအဖမ်းခံနေရတယ်ဒီဆန္ဒပြတဲ့အချိန်မှာပြစ်တတ်တာတို့စကြောရေးမှာတတ်ခံရတာတို့အဲ့ဒါတွေကလည်းဟိုကျောင်းဆရာမပညာရေးဝန်ထမ်းရာခိုင်နှုန်းလောက်ရှိနေပါတယ်ဆိုတော့ဒီဆရာပြီးပေါက်ရောက်လာတဲ့နေဆက်ကိုရောက်လာတဲ့ဆရာမတွေဆိုလို့ရှိရင်လဲဟိုသူတစ်ပါးနိုင်ငံတွေမှာဒါမှမဟုတ်နေဆက်တွေမှာပေါ့နော်မြန်မာပြည်တော်တွေထဲမှာအဒုက္ခဆင်းရဲတွေရောက်နေကြတယ်အဲ့တော့ CDN နေကိုထောက်ပံ့မှုကလည်းဟို NUG ကထောက်ပံ့နေဆိုပေမဲ့လူကအားလုံးစုံစည်းအောင်မထောက်ပံ့နိုင်တဲ့နေထားတယ်ကျွန်တော်တွေ့နေရပါတယ်အဲ့အဲ့ခါကျတော့ဒီ NUG ပဲဖြစ်ဖြစ်တတိပုဂ္ဂလထောက်ပံ့တဲ့ဖွဲ့စည်းပဲဖြစ်ဖြစ် CDN နေကိုထိထိရောက်ထောက်ပံ့နိုင်ဖို့လည်းကျွန်တော်လိုတယ်လို့ဒီနေရာမှာကျွန်တော်တို့မြင်ပါတယ်ဗျအဲ့တော့ဟိုတစ်ဖက်မှာလည်းကျွန်တော်တို့ဒီဖန်ဆီးထားတဲ့ဆရာမတွေအကြောင်းပြောရင်လေဗျဟိုတည်တံပေးခံရတဲ့ဆရာတွေဆရာမတွေတော့ရှိပါတယ်နိရှိထောင်းတန်းနေလည်းအများကြီးရှိပါတယ်ဟိုမြန်အောင်မြို့နယ်ကဆရာကောင်းခန့်ကျော်ဆိုရင်ပြီးခဲ့တဲ့ဒီဇင်ဘာတုန်းကတည်တံပေးခံရရပါတယ်ဒီလောက်ကျန်တဲ့အထက်မှာပုံလေးဒလန်ရှင်းတဲ့အထက်မှာပတ်သက်တယ်ဆိုပြီးတော့ပေါ့နော်အဲ့လိုပဲမကွေးမြို့မြို့သိမ်းမြို့ကဆရာအောင်ထင်းမြင့်တို့တခြားဆရာတွေတော်တော်များများပါပဲဒီထောင်းတန်း15နှစ်အထက်ကြီးကြာခံရတာလည်းရှိပါတယ်အဲ့တော့ထောင်းကြနေတဲ့ဆရာတွေရှိတယ်အဲ့လိုမျိုးပေါ့ပြီးရင်မှဟိုအမှန်မပြောရဘဲနဲ့အမှန်ကိုမတင်ရဘဲနဲ့ကြောက်နေတဲ့ဆရာတွေရှိတယ်အဲ့လိုအနေထားကြီးမှာကျွန်တော်တို့ဒီဆရာများနေဆိုတာဖြစ်လာတာပါ။ဘာလဲပြောကျွန်တော်တို့ CDN လုတ်တဲ့ဆရာတွေရောတခြားကျွန်တော်တို့ဟိုဒတိုင်းပြည်လုံးအောင်ចောင်းသားတွေကိုစာတင်ကြားပေးနေတဲ့ပြင်ဆရာမြင်ဆရာကြားဆရာအားလုံးကိုတော့ဒီနေ့မှအထူးဂုဏ်ပြုလိုက်ပါတယ်။ဆရာတွေအတွက်ကိုဟိုပြည်တွင်းပြည်ပလုတ်ပေးဆရာတွေလည်းအများကြီးရှိသေးတယ်လို့ကျွန်တော်တို့မြင်ပါတယ်ခင်ဗျ။ဟုတ်ပါ။ကျွန်တော်ဆရာဟောင်းဦးတောင်းတော့ဆရာမရင်းနဲ့ပတ်သက်ပြီးတော့အမြင်လေးမျှဝေပါဦးခင်ဗျ။တကယ်ချင်းတွေတော်တော်များများတက္ကသိုလ်တွေမှာပညာဟိုနော်ပညာရေးကိုစိတ်ဝင်စားတဲ့ကျောင်းသားတွေကိုတန်ရိုးစဉ်ရှိတယ်။ကျောင်းသားတွေစံသားပြတဲ့အခါသူဆရာတွေလည်းမနေနိုင်ပါဘူးပေါ့နော်။ကျောင်းသားတွေဟိုကျောင်းသားတွေပကံခြင်းစိတ်ဖြစ်တာတက္ကသိုလ်ဆရာတွေလည်းအတူတူပါပဲ။ကျောင်းပြီးတော့ဆရာတွေကလည်းမိဘတွေလည်းဖြစ်တယ်။မိဘတွေကလည်းဟိုမိဘတွေထဲမှာလည်းဆရာတွေရှိတယ်။ဆရာတွေထဲမှာလည်းမိဘတွေရှိတယ်။အခုကျွန်တော်တို့ဂျန်စီလို့ခေါ်တဲ့ကျောင်းသားလူငယ်တွေဒီအစိုးရကိုအာဏာသိမ်းအစိုးရကိုအာခံစန့်ကျင်တဲ့အခါဒီဂျန်စီဟိုဆိုတာကပေါ့နော်ဒီခေတ်အဆက်ဆက်စနစ်အဆက်ဆက်မှာဒီဖိနှိပ်တဲ့အစိုးရတွေကိုအာခံခဲ့တာပေါ့လေဟိုပြန်ပြောရရင်ဟိုပြည်ထောင်စုအစိုးရကိုအာခံခဲ့တဲ့တခင်အောင်ဆန်းတို့အသက်20ကျော်တက္ကသိုလ်ကျောင်းသားဘဝတွေတွေကအဲ့လိုပြန်တွက်ကြည့်မယ်ဆိုလို့ရှင်ပေါ့နော်အဲ့ဒါသူတို့နေတဲ့အတူပဲဟိုတဝမ်းတစ်ခါတည်းပဲရင်ဆိုင်ပြီးတော့လက်ရည်တစ်ပြင်နဲ့ရင်ဆိုင်နေကြတာဆရာတွေပါပါတယ်။တော့ဆရာတွေတည်းမှာဘယ်လိုအခုချိန်ထိပေါ့နော်ကျွန်တော်တို့ကြားရပါတယ်။ကိုပညာရေးကိုပညာကိုလည်းပညာလိုလားတယ်ပညာသိချင်းသိရှိတယ်နော်။ကျောင်းသားတွေကိုချစ်ခင်တယ်ဆရာတွေတော်တော်များများခြားသင်ခန်းထဲကိုပြန်မဝင်တော့ဘူး။နော်ဖြစ်တယ်လို့ပဲဘဝကိုရုံးခံတော့မယ်ဆိုတော့ဆရာတွေနေရာတိုင်းမှာကျွန်တော်ကြားရပါတယ်အဲ့တော့အဲ့တော့စေမကောင်းစရာတင်းနေအမြဲတမ်းမြင်နေရတာပေါ့နော်ကျွန်တော်စေမကောင်းပါဘူးဆိုရင်နိုင်ငံအတွက်လည်းစိုးရိမ်ပါတယ်နောက်ပြီးတော့ဒီ
ဒီအနာသိသိမိနောက်ပိုင်းမှာចောင်းသားတွေဆိုတော့ရှစ်တန်းကျော်ပေါ့နော်လော့စ်ဂျန်နရေရှင်လို့နိုင်ငံတကာအဖွဲ့အစည်းတွေကပြောတဲ့အခါမှာတော်တော်လေးစိတ်ထိခိုက်စရာကောင်းပါတယ်ခေတ်နှစ်ပေါင်းများစွာအတော့ပြည်အနာကပြဿနာတက်နိုင်တဲ့ကိစ္စပေါ့နော်လော့စ်ဂျန်နရေရှင်ပျောက်ဆုံးသွားသောမျိုးဆက်ဆိုပြီးတော့လေအဲ့တော့ဆရာတွေနည်းနည်းဆက်ဆံတယ်လို့ဆန်ဆန်းသားမိတာပါနော်ចောင်းသားတွေရောလူငယ်တွေရ
ြန်မှာတော့ဒါဆရာနာရှင်ကုကံတူလန်ဆက်ပွဲတွေကအချိန်ရနေပြီးတော့အပြစ်ခတ်တိုက်ခတ်မှုတွေကလည်းနေ့စဉ်မပြတ်တာအချိန်မပြတ်ဆက်ဖြစ်နေပါတယ်ဒီအချိန်မှာပဲဒီစစ်ကောင်စီကနေပြီးတော့မှ SCA နှစ်ပတ်လည်ပွဲတာကျင်းပဖို့စီစဉ်နေတာရှိလို့သူ့ရဲ့ဒီစစ်ကောင်စီအဖွဲ့မှလည်းဒါဖြုတ်ထုတ်ဖမ်းဆီးမှုတွေကလည်းရှိနေပါတယ်ဒီလက်ရှိနိုင်ငံရေးအခြေအနေနဲ့ပတ်သက်ပြီးတော့မင်းမြတ်ရတာသုံးသပ်ဆွေးနွေးပြပါလားခင်ဗျာဟုတ်ကဲ့ကိုပီတာဒီလက်ရှိအခင်းချင်းကတော့အခုဒါအားလုံးသိတဲ့အတိုင်းပဲစကောင်စီဘက်မှာလည်းဒီပြဿနာတွေအများကြီးရှိနေတာပေါ့နော်အဲ့တော့သူတို့ဒါကဒီမိဖို့နဲ့ပတ်သက်ရင်တော့သူတို့ဘက်ကအကြောင်းပြတာကတော့လက်ပြီးလက်ယူမှုပေါ့နော်ဒါပေမဲ့ဒါကအဓိကအကြောင်းရင်းဟုတ်မဟုတ်ဆိုတာကိုတော့ဒါဘယ်သူမှတော့မပြောနိုင်ဘူးပေါ့နော်ဒါကိုသိတာတော့သူတို့အထက်ကလူတွေပဲသိမယ်နောက်တစ်ခုကတော့ဒီမအောင်မြင်တဲ့အာဏာသိမ်းမှုကြားထဲမှာပေါ့နော်သူ့ကငါအပြစ်တင်ငါ့ကိုသူအပြစ်တင်တာတွေလည်းမရှိဘူးလို့တော့ပြောလို့မရဘူးပေါ့နော်ဒါပေမဲ့ဒီလိုကတောင်းကနေဖြစ်နေတဲ့ကြားထဲမှာပဲဟလာအနာတီမြေကြီးအတွက်လုံနေကြတာ ਈ လဲတွေ့ရတယ်နောက်တစ်ခုကဒါအုပ်စုတွေခွဲပြီးတော့ကစားလာကြတာမျိုး ਈ လဲတွေ့ရတယ်ပေါ့နော်ဆိုလို့ရှိရင်ဒါဥပမာဆိုရင်ဒါငင်းချမ်းရေးဆွေးနွေးပွဲဆိုတဲ့ကိစ္စဆိုရင်ဟာလာဒါတွေကအယောင်ပြလှုပ်ဆောင်နေတာပါဆိုတာမျိုးကိုအများကနားလဲထားပေမဲ့ဟာလာသူတို့ကကြတော့သူတို့ဖော်မြူလာအတိုင်းပဲသူတို့ဆက်ပြီးတော့လုံနေတယ်ပေါ့နော်ဆိုတော့အဲ့လိုလုံတဲ့အခါမှာလဲဟာလာဒီတိုင်းသားခေါင်းဆောင်ဆိုတဲ့သူတွေကိုလဲဟာလာလူရင်သွားပြီးတော့ခလုတ်နှိပ်ထားရရှိတယ်ဟာလာနိုင်ငံရေးအကြက်တဲတွေဖြစ်နေတယ်စီးရေးအကြက်တဲတွေဖြစ်လာပြီးဆိုရင်ဒါလုံတဲ့ပုံစံတွေပေါ့နော်အဲ့တော့သူတို့ကကောင်းကောင်းသိတယ်အဲ့တော့ဘယ်သူ့ကိုဝယ်လို့ရတယ်ဘယ်သူ့ကိုဝယ်လို့မရဘူးဆိုတော့ဒါကဒါမြန်မာနိုင်ငံလွတ်လပ်ရေးရပြီးတော့ဒီ business ဖြစ်ကြတဲ့ကဟလာငင်းချမ်းရေးဆိုတဲ့ဒီ business ကိုသူတို့ထူထောင်ပြီးတော့ဟလာဒီလိုအာဏာရှိတော့ဟလာစီစဉ်ဥစ္စာရှိတော့စီစဉ်ဥစ္စာနဲ့ပြည့်စုံတဲ့ဘဝတွေဖြစ်အောင်သူတို့ကြိုးပမ်းလာကြတာပေါ့လေဆိုတော့အခုလည်းဒီ formula အတိုင်းပဲသူတို့ဆက်ပြီးတော့လုပ်နေကြတာကြီးတွေ့တာပေါ့လေအဲ့တော့ဒီနေရာမှာနောက်တစ်ခုကဒါဒါကတရုတ်တံပတ်သက်နေတဲ့ EAO တွေဆိုလို့ရှိရင်လည်းတရုတ်ဘက်ကိုလှမ်းပြီးတော့ပြောခိုင်းတာတွေရှိတယ်။ဒါကြောင့်ဟိုဟလာဘလောက်ပဲဟိုတင်းတင်းမာမာပြောခဲ့တရုတ်ကဟိတ်ဆိုလို့ရှိရင်ငြိမ်သွားတဲ့အဖွဲ့တွေလည်းရှိတယ်။ဆိုတော့အမှန်တော့အပြန်လှန်ကစားကြတာပေါ့လေ။အဲ့တော့စက်ကောင်စီကလည်းတရုတ်ကိုအကျိုးစီးပွားနဲ့ကစားတယ်။တရုတ်ကလည်းစက်ကောင်စီကိုဟလာလက်နက်ကိုင်အဖွဲ့တွေကနေပြီးတော့တဆင့်ကစားတယ်။စက်ကောင်စီကလည်းတရုတ်အပြင်ရုရှားကိုပါပေါင်းထားပြီးတော့အကွက်တွေချွေကြတယ်ပေါ့နော်။ဒါပေမဲ့ဘလောက်ပဲချွေကြသူတို့ရဲ့အကျိုးစီးပွားတွေကဆက်ဆက်နေတဲ့အတွက်သူတို့လက်တွဲဖြုတ်ထားမျိုးတော့ကျွန်တော်တို့မတွေ့ရဘူးဆိုတော့အဲ့လိုပုံစံမျိုးနဲ့သွားလာတာကအခုဒေါ်လာရေးနှစ်နှစ်ကျော်လာပြီပေါ့နော်ဆိုတော့ဒါကိုဒါပြည်သူတွေလည်းသိပါတယ်အဲ့တော့ပြောချင်တာကတော့ဟလာအခုလုံနေတဲ့ဒါငင်းချမ်းရေးလို့ခေါင်းစဉ်တက်ထားတဲ့အလုပ်တွေနဲ့ပတ်သက်တာပေါ့နော်အခုဒါအောက်တိုဘာ15မှာဟလာငင်းချမ်းရေးညီလာခံကျင်းပမယ်လို့ပြောတာရှိတယ်အဲ့တော့တခုရှိတာကဒီငင်းချမ်းရေးဆွေးနွေးပွဲကိုဥဆောင်လုပ်တဲ့လူတွေပေါ့နော်ကျမဗာတတိထားမိလဲဆိုဒီထဲမှာအခုဒါသတင်းတွေထွက်လာတာကတော့ဟလာဒီဥအောင်မင်းတို့ဟလာဥဆိုးသိန်းတို့ဟလာဒါဥသိန်းစိန်လက်ထက်ကလေးကငင်းချမ်းရေးလိုချင်လို့ဟလာဒီအိတ်ဆိုင်ပြီးလုံနေရပါတယ်ဆိုတော့ငင်းချမ်းရေးပွဲစားတွေလည်းပါတယ်လို့သိရတယ်အဲ့တော့သတင်းတွေလည်းထွက်နေတယ်ပေါ့နော်အဲ့တော့ဒီအခင်းအကျင်းကိုဟလာကြည့်လို့ရှိရင်ဟလာဥသိန်းစိန်အုပ်စုတွေပါဒီပွဲမှာဝင်ကစားလာပြီလားဆိုတော့မိကုန်းတွေလည်းရှိပါတယ်အဲ့တော့နောက်တစ်ခုကတော့ဒီစက်ကောင်စီထဲမှာဖြစ်နေတဲ့အကွဲအပြဲတွေဟလာဖြုတ်ထုတ်သက်တွေဖြစ်နေတယ်အဲ့ဒါကဒါခိုးတုံးကလည်းဒီလိုအစဉ်လာမျိုးတွေရှိခဲ့တယ်ဆိုပေမဲ့အခုဒါဖြုတ်ထုတ်သက်လုတ်တဲ့လူတွေကကြတော့ဟလာဒီဗိုလ်ချုပ်မှုကြီးမရောက်နိုင်ရဲ့လူရင်းနေလူယုံနေဖြစ်နေပြန်ရောဆိုတော့ဒါထက်ပိုပြီးစိတ်ဝင်စားစရာကောင်းတာကဒီဗိုလ်ချုပ်မှုကြီးမရောက်နိုင်ရဲ့ဒါလူယုံဖြစ်တဲ့ပေါ့နော်ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနေရာမှာဝင်တဲ့သူကဟလာတစ်ချိန်လုံးကသူဂျောင်ထိုးထားခဲ့တဲ့ဗိုလ်ချုပ်ကြီးမြတ်ထွန်းဦးဖြစ်နေပြန်ရောအဲ့တော့တစ်ဖက်ကပြန်ကြည့်တော့လေဟလာဒီဗိုလ်ချုပ်ကြီးမြတ်ထွန်းဦးတို့ဟလာဗိုလ်ချုပ်ကြီးရာပြည့်တို့ဆိုတာကိုလည်းဒါဗိုလ်ချုပ်မှုကြီးတန်းချွေရဲ့လူတွေလို့သတ်မှတ်ခံထားရတဲ့အပိုင်းနေလဲရှိနေပြန်ရောဆိုတော့တခါတားထက်ပူတာကဒါပြီးခဲ့တဲ့စက်တင်ဘာလနောက်ဆုံးပတ်ထဲမှာပဲဗိုလ်ချုပ်ကြီးမြတ်ထွန်းဦးကနေပြီးတော့ဟလာဒီတရုတ်နိုင်ငံကိုသွားရောက်ခဲ့တာတွေလည်းရှိနေတယ်ဆိုတော့လက်ရှိအနေအထားမှာစဉ်းစားစရာဖြစ်နေတာကတော့ဟလာဗိုလ်ချုပ်ကြီးမေအောင်လှိုင်ကဟလာတကယ်ကောမြန်မာနိုင်ငံမှာအာဏာအရှိဆုံးလူဟုတ်သေးရဲ့လားဆိုတဲ့ကိစ္စပေါ့နော်ဥမာဆိုလို့ရှိရင်ဒါအယက်သားပေါ့နော်အာဏာသိမ်းပြီးတော့ဒီယက်သားဆိုးရွားကိုဖျောက်ချပြီးတော့ဟလာစစ်တပ်နိုင်ငံတစ်ခုထူထောင်မှုကြိုးစားတာကိုသူတို့ဘက်ကနေပြီးတော့ဒါမရှင်တစ်ခုအနေ
ဟုတ်ကဲ့ဒီကဘာကိုအဲ့ဒီနေ့လုံဆောင်ခဲ့တာဖြစ်တယ်ဆိုရင်ဟဟလာဘိုကျုံကြီးမေးအောင်နိုင်ငံမရှင်ကိုအကွန်ပလစ်ဖြစ်အောင်မလုံနိုင်တဲ့သူဖြစ်သွားပြီလားပေါ့နော်ဆိုတော့သူ့အာနာကရောပြန်ပြီးကန့်သက်ခံနေရပြီလားဟဟလာသူ့ကိုရောသူနဲ့အစင်မပြေတဲ့လူနဲ့ဝိုင်းထားပြီးသားအနေထားမျိုးလားဟဟလာသူ့ကိုထိုးကြွေးတော့မလားဟဟလာသူကရောထိုးကြွေးခံမလားပေါ့စသဖြင့်ပေါ့နော်ဒါအမျိုးမျ
short to Lumayare Bine Chile, Daga, Alabri at a Kula Suram Yuri, Ile, Pioja Sujara, Ile Shivare, or Tejara at a Kua or Bellu and Etave Pieni Bazi, Hala Anago, Drubaka, Sibido, Sokainu Yabu, Jaco, Jaka Juzani, a Bine Triare. โอเคครับเราดิกูตะเจ็บไปเลยมาดิกระบะตะเจ็บมาอ๋อตะชาเสร็จဝင်သားเสียဖြစ်ဖြစ်ดิပါရှင်เนี่ยกูตะมันตัวเสร็จเลยပြီးဆွေးနွေးပြီးပါခင်ဗျာပြပါဆုံးဒီအစိုးရအဆောင်တရင်ကတော့အခုပြီးခဲ့တဲ့ဇွန်လအောက်တစ်ရက်စခဲ့တဲ့ဆုံးရောက်ပြင်းထန်ဆုံးญาติဥရုမိုးလေးဝတာญาติဥရုဖောက်ပြန်တာပေါ့လေအခုစက်တင်ဘာကုန်ခဲ့ပြီเนาะစက်တင်ဘာကတော့ဟိုစက်တင်ဘာဟာလဲတမိုင်းတွင်နဲ့အပူချိန်အမြင့
နေထုတ်ပြန်တာတွေ့ရတယ်။ပြီးခဲ့တဲ့ဇူလိုင်လကလည်းစံချိန်တင်တယ်ကမ္ဘာမှာစံချိန်တင်ခဲ့တယ်။ပြီးခဲ့တဲ့ August လမှာလည်းရာဇဝတ်မှာစံချိန်တင်ခဲ့တဲ့အပူချိန်အပြင်းထန်ဆုံးပြီးတော့မိုးရေချိန်တချို့နေရာတွေမှာမိုးရေချိန်အများဆုံးရွာပြီးတော့ရေအိမ်တွေပါမျောကားတွေပါမျောအလိုမျောကြတယ်ပေါ့နော်။အခုစက်တင်ဘာကလည်းအဲ့လိုအဆုံရောက်အပူချိန်ဆိုတော့တွေ့တယ်။နောက်ပြီးတော့ကျွန်တော်တို့တရင်နဲ့မှတွေ့တာဆိုလို့ရှင်ဒီတရုတ်နိုင်ငံမှာဆိုလို့ရှင်နှစ်ပေါင်း140 150လောက်အထက်မှာအမြင့်မားဆုံးမိုးရေချိန်နဲ့အပြင်းထန်ဆုံးမိုးကြီးရေကြီးတွေကနောက်ဆက်တွဲပေါ့နော်နောက်ဆက်တွဲကဒီကောက်ပဲသိန်းနဲ့ပစ္စည်းတာနဲ့စားနပ်ရိက္ခာအကျက်တဲနောက်ထပ်ဘလောက်ကြုံနိုင်မလဲဆိုပြီးတော့ဆိုရင်ဆရာကြီးတရင်နဲ့မှတွေ့တယ်နောက်တစ်ခါပြီးခဲ့တဲ့ရက်ပိုင်းမှာပဲကျွန်တော်တို့တရင်နဲ့မှမြင်နေရတာပေါ့နော်အိန္ဒိယပေါ့အိန္ဒိယရဲ့အရှေ့မြောက်ဆိုတော့ဒီဘူတန်နဲ့နေပေါ်ရဲ့ကြားတဲ့ဒီဟိမဝန္တာတောင်အခြေပေါ့နော်အဲအဲ့ဒီမှာလူ2000ကျော်လောက်တော်တော်ဒုက္ခဟောဖြစ်တာပေါ့နော်ရေထဲမှာရေထဲမှာမိုးရေကြီးလို့ရေမြုပ်လို့နော်ဟောဖြစ်ကြတယ်နော်ဒူ100ကျော်လောက်ပျောက်နေတယ်လူတွေဟိုလူတွေအဲ့လို20လောက်တိကျပျက်စီးတယ်ဘလောင်းတွေကတိုးနေတော့မယ်ဒါဆိုတော့မိုးရေချိန်အဆုံးရောက်တွေတွေ့ရတယ်။နောက်အပူချိန်ရမ်းပြင်းတာတွေတွေ့ရတယ်။တော်မီတောင်းနေတာတွေတွေ့ရတယ်။နောက်သူတို့ဖောက်ပြန်နေတာတွေတွေ့ရတယ်။နောက်ဆက်တွေကကျွန်တော်တို့မှလည်းစဉ်းစားစီရပါတော့။ဟိုကျွန်တော်ကိုယ်နိုင်ငံဆင်းရဲတဲ့အထက်မှာနောက်ထပ်ဘာတွေစိုးရိမ်စရာတွေရှိမလဲ။ရာသီဥတုဖောက်ပြန်တာတွေဘာတွေစိုးရိမ်စရာရှိမလဲ။အဲ့ဒါကိုခေါင်းနဲ့အရင်ရောက်ပါတယ်။နောက်တစ်ခုကတော့ဒီကမ္ဘာလူသားသမောက်များစွာနဲ့ဆိုင်တဲ့တည်င်းပေါ့နော်။အဲ့ဒါကတော့ဒီ Nobel ဆုနဲ့ဆိုင်ပါတယ်။ Nobel ဆုကတော့အခုလောလောဆယ်တော့ငញ្ញန်ရင်းတော့ပဲဆိုတော့မချင်ညာသေးဘူးเนาะအခုကျွန်တော်တို့ရိုက်ရိုက်အခုစကားပြောနေတဲ့အချိန်မှာပေါ့เนาะဒါပေမဲ့ကမ္ဘာလူတန်းပေါင်းများစွာကိုကယ်တင်နိုင်ခဲ့တဲ့ဒီ mRNA ပေါ့เนาะဒီ mRNA လို့ခေါ်တဲ့ဒီမျိုးဗီဇာအမြင်လေးတဲကမျိုးဗီဇာအမြင်လေးတဲကနေဒီအစိတ်ပိုင်းလေးတစ်ခုပဲဆွဲထုတ်ဥပမာဗျာဒီကိုရိုနာဗိုင်းရပ်စ်မှာစူးတောင်လေးတွေပါတယ်အဲစူးတောင်လေးကိုဖြစ်စေတဲ့မျိုးဗီဇာအမြင်ပေါ့เนาะအဲ့ဒီဇက်ညွန်းပါနေတဲ့အပိုင်းလေးကိုပဲဖြတ်ထုတ်ပြီးတော့ဒီအဲ့ဒါဒီလူခန္ဓာကိုယ်တွေကိုထည့်တဲ့အခါကျတော့သူကဒီလိုစူးတောင်တဲ့ပါတဲ့ virus ကိုမြင်ရင်သူတိုက်ခိုက်နိုင်တဲ့ကိုရဲ့ပဋိပစ္စည်းပေါ့နော်အဲ့လိုကိုကံအားကိုပြင်ဆင်ပြီးသားဖြစ်တာပေါ့နော်အဲ့အဲ့ဒီဟာကလူတန်းပေါင်းများစွာကိုကယ်တင်နိုင်ခဲ့တယ်ပေါ့နော်ကိုဗစ်ကြောင့်တကမ္ဘာလုံးမှာစီးပွားရေးပြတ်တာပေါ့လူတွေတန်းပေါင်းများစွာတေချေပျက်စီးတာပေါ့နော်တွေ့ရင်အဲ့ mRNA လို့ခေါ်တဲ့မျိုးဗီဇပြုတ်ပြင်းတဲ့ဟာကတကမ္ဘာလုံးတော့အရေးကြီးတယ်လို့ဟိုသုံးသပ်ကြတာတွေ့ပါတယ်ဘာလို့ဆိုတော့ဒီမျိုးဗီဇာနဲ့ပတ်သက်တဲ့နောက်ထပ်ဖြစ်လာနိုင်သော virus မှန်သမျှကိုဒီနည်းနဲ့ဖြေရှင်းနိုင်တယ်နောက်တစ်ခုကကင်ဆာရောဂါအထိပါဒီ mRNA လို့ခေါ်တဲ့မျိုးဗီဇာဒီမျိုးဗီဇာနဲ့ကုတဲ့ကာကွယ်ဆေးကုသဆေးပေါ့နော်အဲ့ဒီနေကဖြေရှင်းနိုင်မဲ့အလားအလာတွေပွင့်သွားတယ်ပေါ့နော်ကမ္ဘာရာဇဝတ်မှာတစ်ခါမှမဖြစ်ခဲ့ဘူးတဲ့အလားအလာပေါ့နော်အဲ့တော့ဘာကွာလဲဆိုတော့ကျွန်တော်တို့ငငယ်တော့မှတ်မိလာဒီလက်မောင်းမှာဟိုစီးထိုးတယ်ပေါ့နော်ဒီကြောက်ယောဂါတို့မိခိုင်ကိုတို့စသဖြင့်အဲ့လိုကာကွယ်စီးထိုးတာကအခုတရုတ်နိုင်ငံမှာအခုတရုတ်ကကျွန်တော်တို့ဒီကိုဗစ်မှာကာကွယ်စီးထိုးတယ်မလားစီနိုဖန်တို့စီနိုဗက်စ်တို့နော်အဲ့လိုထိုးတဲ့အခါကျတော့သူက virus ကို
the gay virus, no, the gay virus, cool on the zone long ago to a while later, no, the debate low later, no, two, on low piroma, a go long tail later, no, MRN, illocal and new visa, the city finally will chat up pido, a low season hare, you want a quare, a trio moving a young quare, and I don't let you, the yoga solution, a genoma solution, the mRNA meeting, nane, lote, a virus or kudazi cargoes in Manila Lemakan, who dametinis some out of the lekan layare. And I don't let a deal money or jaguar bono, the known jaguare, your cousin known a jaguare bono, or nove a sugar or a little. Puzo tendu, puzo re conju tendu, conju re poli. Ari, tataro, a physiological corre, siwa kama beta, bono, siwa beta and sinus, sevinan and sine, bono. And now the juba beta, sule, and the top pinachin, tong ya, bono. General Nale on Bioa Kitten, villa. Otto second, sore, kaisaga, oh, chillite down, a chillite down, bono, de amongly the mong, a sentiga, the second go. Pine the second go, oh, damn, mom, or pine now, you know, me on Bioily, or the damn mount a tongue, you know, billion coramla, a billion mount a tongue, trillion coramla, a trillion mount a thing bono. A lot pine lighted, the second one, the secondly, a little pine lighted, a chain emma, chill lighted, chill lighted, oh, a moly the mong yet, the addition move, sorry, oh, sharp with nine yet. တော့ဆုံးထွေးသွားတာပေါ့နော်အဲတော်တော်နှစ်ပေါင်း20 30ကျိုးစားခဲ့တဲ့ဆရာဆရာရေးကျိုးစားမှုပေါ့နော်အဲ့တော့ယူပပီတာဆူတွေအချိန်ညာတာတွေ့ရတယ်ကျွန်တော်တို့ကြားနေတယ်လေဒီဒီရုပ်တန်ဟိုတယ်လီဗီရှင်းတွေ့ပါဆိုလို့ရှိရင်ကျွန်တော်တို့ကြားနေတာပေါ့နော် LED တော့เนาะဒီ1mm ပြတဲ့အန်တီလေးရဲ့တန်းပေါင်းများစွာပုံလိုက်တဲ့ပုံလေးတမုံအထိကိုအသေးစိတ်ပေါ့เนาะအဲအဲဒီအဲ့တော့တွေ့ရှိတဲ့ဟိုဟာလေသူတွေသားလောက်ထားတဲ့ဆရာသမားတွေပညာရှင်တွေပေါ့လေအဲ့ဒါတို့ပြတာမဆုချင်းမြင်တာတွေ့ရပါတယ်အဲ့တော့လူကမ္ဘာလူသားတန်းပေါင်းများစွာနေပတ်သက်မယ်လို့ထင်ပါတယ် Ukraine Ukraine စစ်ပွဲကတော့ကျွန်တော်တို့မြင်နေရတဲ့အတိုင်းပဲเนาะလူနာကိုကိုဗစ်ဒါပြောသလိုเนาะဆုလိုက်ကြုံလိုက်လူ300လောက်ပဲရှိတဲ့ ကျွန်တော်ကလေးမှာเนาะဒီနိုင်ခန္ဓာမှာလူ90ကျော်60ကျော်တည်တယ်ဆိုတော့เนาะလူ300မှာမိသားစုတိုင်းအိမ်တိုင်းမှာတယောက်မဟုတ်တယောက်တည်တော့တည်ကြတာပေါ့เนาะမြေရတားတွေကိုအဲ့လိုလေချောင်းကနေတိုက်ခိုက်တာပေါ့เนาะတုံးကြီးနဲ့တိုက်ခိုက်တာတွေအဲ့တော့စိတ်မကောင်းကြီးတွေတွေ့တယ်เนาะတရုတ်ဘက်ကเนาะကျွန်တော်အိမ်နေချင်းတရုတ်နိုင်ငံကတော့နိုင်ငံတိုင်းဝန်ကြီးနဲ့ကာကွယ်ရေးဝန်ကြီးပျောက်နေတယ်ဆ
sorry, who's on the 16 years of your other three years. Now, to you, ma, to you, dang a Gmazo, Solo Economy Bono, Evergrande, Corre, Solo Economy, the table, no, the three pancantare, and now Saturday out of the Tatanava, Miazo Bono, to you, dang a mounty, Shom, Shom Tote, the Taikanui, Tamangaze, Jorus, and General Tria, and now to you, ye, the ancient music worker. ပြိုလဲတာပေါ့เนาะအကျွေးတွေမဆက်နိုင်တဲ့အခြေအနေတွေတွေ့ရတယ်နောက်ဘယ်လိုခေါ်လဲမလဲရောင်းလူမနေပဲနဲ့အဲ့လိုဟာလာဟင်းနေဖြစ်နေတဲ့အားတွေပေါ့เนาะအဲ့နောက်ဆက်တွဲပြဿနာပါရီဖြစ်လာမလဲဆိုတော့ဘယ်သူမှမမှန်းနိုင်တဲ့အခြေအနေပေါ့เนาะအဲအင်ချန်ကြီးဘူဘောင်းကတကယ်ကိုခွေတယ်ပေါ့เนาะအဲ့အဲ့တဲ့နာတွေ့တယ်ကျွန်တော်တီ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 ယိုကေကိစ္စပေါ့เนาะအဲ့နောက်အဲ့နောက်တော့ကိုကတ
ပြည်ပွဲလောက်တော့မယ်ပေါ့နော်အဲ့ဒီမှာအခုတွေ့နေတဲ့တည်ငါလေးထူးထူးခြားခြားပေါ့နော်ဒီကဘာတကဘာလုံးမှာအဲနိုင်ငံခီးသွားလုပ်ငန်းမှာတော်တော်ကိုထင်ရှားကြော်ကြားတဲ့အိပန်မျိုးစင်းကြီးနဲ့နော်မင်္ဂလာဆောင်ရင်တကူတူကသွားပြီးတော့ဆောင်ကြတယ်ဆိုတော့အဲပါရီမှာချက်ဖို့ရည်ပြဿနာတက်နေပေါ့နော်ဟုတ်ကဲ့ပါ အမေတရင်ပတ်ဒီမှာလည်းမြန်မာနိုင်ငံကမှာအချိန်နဲ့မပြည့်ပြည့်နေတဲ့တရင်နဲ့ပတ်သက်ပြီးတော့ဆက်လက်ဆွေးနွေးဖို့ရှိတဲ့အကြောင်းပြောပြနေပြီဒီစီစဉ်ကိုအဆုံးသတ်လိုက်ပါစီခင်ဗျာဒီစီစဉ်မှာပါဝင်ဆွေးနွေးပေးခဲ့ကြတဲ့ DVB ကဝိုင်းတော်သားတွေအားလုံးကိုရောကျေးဇူးအပ်ပေးကြတဲ့ DVB ပေးသက်တွေကိုလည်းကျေးဇူးတင်ရှိပါတယ်ခင်ဗျာ